ရစားပါပြီဒီခါတော့ mono lesson 20ပေါ့နော်20ရောက်ပါခင်ဗျာအဲ့တော့ notes အတိုင်းရင်တိပြပါမယ်နော်အဲကျွန်တော်တို့စာခဲ့အောက်မှာရေးထားတာအကျဲပေါ့အပေါ်ကအစိတ်ပေါ့နော်အဲ့တော့မီဒိုဒီအောက်အကျဲရင်ဖတ်ပြမယ်Mi do di la re di la so la so fi so mi re do mi do di la re di la la so fi mi so mi re do ဒါတော့အကျဲအဲ့တော့အကျဲကိုအရင်သင်ပေးမယ်နော်အောက်ကအကျဲအဲ့တော့လက်သန်းနဲ့စာလဲရတယ်ဒါမှမဟုတ်လဲလက်ခလေလက်မလက်ညိုးလက်မနော်နော်တူတူပြောတော့ဒီလိုလည်းရတယ်မကြီးပြကြတော့များတယ်နော်အဲ့တော့လက်ခလေနဲ့စာမထားပါတော့မီဒူဝါဇောနော်လက်သားနဲ့စာရင်လည်းရတယ်မီဒိုတိလာကြတော့မှာပြောင်းတော့အဲ့တော့မီဒိုပြောင်းတော့လက်သားနဲ့စရင်အဲ့လိုစပါမီဒိုတိလာကြတော့ဒီမှာလာနေတွဲမယ်နော်မီဒိုပြောင်းတော့ပြီးရေဒီလာဆိုရေဒီလာဆိုပြန်လဲလာဆိုဖီမီအကြတော့အမြန်လက်ပြပြရင်ပြမပြနိုင်ရင်လက်ညိုးလက်မလက်ညိုးလက်မအဲ့လိုတိရရပါတယ်လာဆိုပြောင်းတော့လာဆိုအစုံပြောင်းတော့ဖီမီဆိုတော့လက်ကျွေးရွှေ့နိုင်လဲရွှေ့ပြောင်းတော့ဆိုမီပြောင်းတော့နော်ဆိုမီရီဒိုအကျဲ1 2 3 go ဆိုမီကျင်လဲတူတူပြောင်းတော့ဒီကျင်ရတူတူပြောင်းတော့လဲတနည်းရှိသေးတယ်ပြည့်ပြမယ်โอเคအဲ့ဆိုရင်ဒီထက်ကအစိတ်ပြီးပြမယ် 1 2 3 go အဲ့တော့ 1 ရနေ 2 ရနေ 3 ရနေ 4 ရနေစီမီကွေပါ 16 လို့ဖြစ်သွားတာပေါ့အဲ့တော့မီဒိုတီလာဒူသေးတာပဲပြန်လဲတီဒိုတီလာတီဒိုဆိုတော့ဒိုပေါ့တီလာပြန်လဲရေတီဒန်နာဒန်နာဒန်နာကူနိုင်ကူမကူနိုင်လဲညှို့လဲမကူလက်သားနဲ့မစားပဲနဲ့လက်ခလဲစားပဲဆိုရင်လက်ခလဲSo vivi, so vivi, so vivi
နေရင်တူတူပြောင်းအောင်တူတူပြောင်းအောင်ဒါဆိုရမယ်ကျွန်တော်ထင်ပါတယ်အားလုံးပဲကျမ်းမှာရှမ်းသာရှင်လန်းချမ်းမြေကြပါတယ်ခင်ဗျာ